မင်္ဂလာပါတဲ့တို့ဒီပင်းလေးရမယ်နော်ဒါလေးတွေကဘာပဲယူ3,900ရှော့တင်းလုပ်ပေးမယ်နော်ဘာပဲယူ3,900ပါဒါလေးတွေအရှော့တင်းလုပ်ပေးမယ်ဒီဘက်ကဟာလေးတွေကမောင်နေပင်းလေးရေနော်2စီးလုံးရှင်းအောင်ဒီပင်းနဲ့လာမယ်ဒီက6ချက်ပါမယ်ဒါလေးကအလွိုင်းဖရိန်နော်ဒီဘက်ကလေးကအလွိုင်းဖရိန်ဒီက6ချက်နဲ့ရှင်းအောင်ဒီပင်းနဲ့လာမယ်နော်3,900ကိုရှော့တင်းလုပ်ပေးအောင်ပါဒီဘက်ကဘိန်းလေးကကြတော့ဂီယာဆိုလာဘိန်းနော်ဆိုလာမီလင်းမယ်ဂီယာ6ချက်ပါမယ်စတီးကွေနဲ့တောင်းနော်ဘိန်းနဲ့တော်တော်ကောင်းတယ်ဒီဘိန်းနဲ့ဂျပန် original တော့ပါမယ်ဂျပန် auto ပါမယ်ဆိုလာမီလင်းမယ်နော်ဆိုလာမီလင်းမယ်ဘိန်းလေးကတော်တော်တန့်ပါတယ်ဒီဘိန်းလေးကတောင်းလဲတောင်းတယ်နော်ဘိန်းလေးကဒီဘင်းလေးတွေကဘာပဲယူ3,900ရှော့တင်းလုပ်ပေးပါမယ်ဘက်ကဟာလေးကအလိုင်းဖရိန်900cc လိုင်းဖရိန်နဲ့နော်ဒီက6ချက်ပါမယ်သူလည်း900cc လိုင်းဖရိန်မှာဒါလေးကိုယူမယ်ဆိုရင်လည်း3,900ကိုရှော့တင်းလုပ်ပေးအောင်ပါနော်ဒါလေးလည်းပေါ့လေးဘင်းလေးကကောင်းတယ်နော်ဒီဘင်းလေးတွေကအကုန်ဘာတစ်ခုမှပြင်စရာမလိုပါဘူးအကုန်လုံးတစ်ခါတန်းစီသွားလို့ရတယ်နော်ဒီဘင်းလေးတွေရပါမယ်ဟိုဘက်ကဂီယာဆိုလာဘင်းလေးပါနော်စတီးကွေနဲ့29 စိုက်ဒီဘက်ကမောင်တိန်လေးတွေက26 စိုက်တွေနော်26 စိုက်လေးတွေပါဈေးလည်းအများကြီးမသုံးချင်ဘူးဆိုတော့အကိုတွေရမယ်နော်ဒါလေး3,900ကိုရှော့တင်းလုပ်ပေးအောင်မယ်ဈေးသက်သာတဲ့မောင်တိန်ဘင်းလေးတွေပါတောင်းလဲတောင်းတယ်နော်ဘင်းလေးတွေကဒီမဲ့ဆိုရင်399633588842ကိုဆက်သွယ်လို့ရတယ်နော်ရန်ကုန်မြို့တွင်အရောက်ငွေချေရပါတယ်နေဝေကိစ္စငွေချေပါနော်ကျေးဇူးတင်ပါတယ်တဲ့တို့